ာယောဂဘိုလ်ကုဆတ်ချင်းမှာပျောက်ကင်းရန်ဆုတောင်းမြတ်တာဦးယေရှုခရစ်တော်သခင်ကိုရောသည်မြို့ရွာများသို့သွားလာ၍အနာယောဂအားလုံးကိုကုသပေးတော်မူခဲ့ပေသည်နာမကျန်းသူတို့မှလည်းကိုရောရှင်၏အမိန့်တော်ကြောင့်ပြန်လည်ကျန်းမာလာခဲ့ကြပေသည်ယခုကမ္ဘာတဝန်းလုံး၌ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားနေချိန်တွင်ကိုရိုရှင်ဤကုသခြင်းမဟာမေတ္တာတော်ကိုခံစားနိုင်ရန်အလို့ငါကျွန်ုပ်အားအကြည့်ရှုပြုကြွာလာတော်မူပါဤယောဂဘိုးကြောင့်နာမကျန်းဖြစ်နေသူတို့ကိုကုသ၍ပျောက်ကင်းစေတော်မူပါ၎င်းတို့သည်ကောင်းမွန်သောကျမ်းမာရေးဆောင်ရှောက်မှုကိုခံစားရလျက်ခွန်အားနှင့်ကျမ်းမာခြင်းတို့ကိုပြန်လည်ရရှိကြပါစေနိုင်ငံအချင်းချင်းအတူတကွပူပေါင်းလှုပ်ဆောင်ရ၌၎င်းအိမ်နီးနားချင်းတဦးကိုတဦးပြီးမှကူညီရ၌၎င်းအဟံတားဖြစ်စေသည့်ကြောင်ရွံ့စိတ်ကိုကျွန်တို့ထံမှဖယ်ရှားတော်မူပါအကန့်အသတ်မရှိကူးဆက်ပြန့်ပွားနေသောယောဂါကိုခံနိုင်ရှိနေသည်ယောင်အထင်မှားစေသည့်မာနစိတ်ကိုလည်းကျွန်တို့ထံမှဖယ်ရှားတော်မူပါအနာယောဂါအလုံးကိုပျောက်ကင်းစေတော်မူသောဦးယေရှုခရစ်တော်သခင်ဝီခွေးမရသောအချိန်နှင့်ဝမ်းနည်းရသောအချိန်အခါမျိုးတွင်ကျွန်တို့နှစ်ပေး၌ရှိနေတော်မူပါဤယောဂါပိုးကြောင့်တည်ဆုံးခဲ့ရသူများကိုလည်းအကြည့်ရှုပြုတော်မူပါထို့သူတို့သည်ကိုရောရှင်နှင့်အတူသာဝရငြိမ်းချမ်းခြင်းကိုခံစားကြရပါစေတည်ဆုံးခဲ့ရသူများနှင့်နာမကျန်းဖြစ်နေသူများ၏မိသားစုများကိုလည်းကိုယ်တော်ရှင်ကြည်ရှုဆောင်လျှောက်တော်မူပါပူဆွေးခြင်းနှင့်တောကဝေဒနာဖြစ်စည်းခြင်းတွင်သူသူတို့အားစိတ်ပြဲအားငယ်ခြင်းနှင့်ဖျားနာခြင်းမှကာကွယ်ပေးတော်မူပါသူသူတို့သည်ကိုယ်တော်၏ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေယောဂအကုသနေသူများအားကုညီကုသပေးနေကြသောဆရာဝန်များသူနာပြုများစီးတုဒေသနာပြုနေသူများကျမ်းမာရေးနယ်ပယ်မှာပုဂ္ဂိုလ်များမိမိတို့အသက်ကိုပရဏမထားဘဲကန္တာဆုံးမှပါဝင်ကူညီနေသူများအားလုံးကိုလည်းကြည်ရှုစောင့်ရှောက်တော်မူပါထို့သူတို့သည်ကိုရရှင်ထံမှအကာအကွယ်နှင့်ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေနိုင်ငံအသီးသီးမှခေါင်းဆောင်များကိုလည်းအကြည့်ရှုပြုတော်မူပါ၎င်းတို့သည်မိမိတို့အစီခံရမည်ဖြစ်သောပြည်သူပြည်သားတို့၏ကောင်းကျိုးအတွက်မေတ္တာစိတ်ကရုဏာစိတ်တို့ဖြင့်ချင့်ချင်လှုပ်ဆောင်နိုင်သောအစွမ်းကိုပေးသနာတော်မူပါအနာဂတ်တွင်ထိုကဲ့သို့ယောဂါကုသပြန့်ပွားမှုများကိုကာကွယ်ရ၌၎င်းပြင်ဆင်ထားရ၌၎င်းအကျိုးပြုမီရည်ရှည်နည်းလမ်းအတွက်ရင်းနှီးမြှုပ်နှံမှုများပြုလုပ်ကြရန်ညံအလင်းဂျေစုပေးတော်မူပါကဘာကြီးအနာကအတွေ့အတူတကွလှုပ်ဆောင်ကြသောထူကောင်းဆောင်များသည်လေကိုရောဤငြိမ်းချမ်းခြင်းကိုခံစားကြရပါစေ။ကိုယေရှုခရစ်တော်သခင်ကျွန်တို့သည်အမိမည်၌ဖြစ်စေနိုင်ငံခြား၌ဖြစ်စေဤယောဂါပိုးကုဆက်ခံရသူအများအပြားခြား၌နေရသည်ဖြစ်စေအနေငယ်ခြား၌နေရသည်ဖြစ်စေဤယောဂါအတွင်ကာကွယ်ပြင်ဆင်နေခြင်းကြံ့ကြံ့ခံရင်ဆိုင်နေခြင်းပူဆွေးငိုကြွေးရခြင်းများ၌ကျွန်တို့နှင့်အတူရှိတော်မူပါ။ဦးယေရှုခရစ်တော်သခင်တောကာမီတောက်လောင်နေခြင်း၌ကိုရော၏ငြိမ်းချမ်းခြင်းကိုကျွန်တို့ပေါ်သို့တည့်ရောက်စေတော်မူပါ။ကျွန်တို့အားလည်းဤယောဂါမှကုသပျောက်ကင်းစေတော်မူပါ။အာမင်။